အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးပဲမင်္ဂလာပါဒါအပြောင်းရွှေ့အကြောင်းတွေပြောကြရမရှိအချိန်မှာ Chelsea အသင်းကအခုလောလောဆယ်မှာအသင်းပိုင်ရှင်တွေကနီးပြ Graham Potter ကိုဘလို့ရလက်မျိုးဘလို့ချင်နေမှုမှာပဲဖြစ်ဖြစ်အသင်းတွက်သူတို့ဘက်ကဂျာလုံးဝကိုယုံကြည်မှုအပြည့်အဝရှိတယ်ဆိုပြီးဆက်ပြီးဆိုထားတယ်ဆိုတော့အခုလောလောဆယ်မှာကျွန်တော်တို့ Chelsea အသင်းဘက်က Graham Potter နဲ့ပတ်သက်လို့ပေါ့လေကမ္ဘာဖလားပြိုင်ပွဲပြီးသူတို့ကန်တဲ့10ပွဲမှာသူ10မှတ်ပဲရအဲ့ဒီမှာ2ပွဲနိုင်4ပွဲတည်2ပွဲရှုံးထားတယ်ဒီနေရာမှာ Chelsea ပိုင်ရှင်ပြီးတဲ့ထုတ်ပေါ်လီတို့ပါဝင်ဒါပိုင်ရှင်ဖွဲ့စည်းတုံးကငွေတွေအများကြီးသုံးပေးထားတဲ့ Chelsea အသင်းနီးပြ Graham Potter ကိုကလပ်အသင်းဘက်ကယုံကြည်မှုအပြည့်အဝရှိတဲ့အကြောင်းဖော်ပြလာတယ်ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းက Chelsea ရဲ့အင်ကွင်းပွဲစဉ်တွေကို German လူရေးစင်သင်းရဲ့နီးပြ Hansi Flick လာရောက်ကြည့်ရှုခဲ့တယ်နောက်တစ်ချိန်ထဲမှာ Spain Media တွေရဲ့အဆိုအရဒါလူးစ်အန်နီကီက Chelsea သင်းရဲ့နီးပြရာထူးကိုလက်ခံပွဲရှိတယ်ဆိုတော့သူလိုသတင်းတွေရှိတယ်။ဒါပေမဲ့အင်္ဂလန်လူမျိုးနီးပြဒီ Graham Potter ကို Chelsea ပိုင်ရှင်တွေကရေရှည်ကာလအတွက်ကာလရှည်ရေရှည်အတွက်ပလန်ထားတာပြီးတော့အနာဂတ်ကိုယုံကြည်မှုအပြည့်အဝပေးထားတယ်။ပြောချင်တာကဘိုလီတို့ဘက်က Graham Potter အခြေအနေဘလောက်ဆိုးနေသည့်တိုင်အောင် Chelsea အသင်းရလက်ဆိုပြီးတော့ဥရောပချန်ပီယံလိဝင်ခွင့်ရာသီကုန်မှာမရသည့်တိုင်အောင်ဂလက်ရှိကစားမတွေနဲ့လူစင်းကိုသူ့အနေနဲ့နောက်ရာသီမှာအကောင်းကောင်းတည်ငြိမ်အောင်ဆွမ်းဆောင်ပြီးအခြေချသွားမယ်လို့ယုံကြည်တဲ့အတွက်လာမယ့်ဝေယာသီမှာရာသီပြန်စတဲ့အခါ Chelsea သင်းကိုကင်တွယ်မဲ့သူဟာ Graham Potter လို့ပဲယုံကြည်လည်းရှိတယ်ဒါက Athletic မှာဖော်ပြထားတာဖြစ်တယ်လက်ရှိရှင်နေရာလဲ Chelsea ဘက်ကလည်းသူ့ကိုထုတ်ပယ်ဖို့လုံးဝအစီအစဉ်မရှိလို့သူ့ပေါ်ကိုအပြေးဝထပ်ပြီးတော့အခွင့်အရေးပေးမယ်ပေါ့လေဆိုတော့ဘိုလီက Chelsea ကိုနောက်ဆုံး transfer window ပိတ်ပြီးကြတဲ့ကနေ Fulham နဲ့ပွဲကိုသူကြည့်တယ် Watson နဲ့ပွဲကိုသူတွားကြည့်တယ်ပွဲတော်တော်များများမှသူအဲ့လောက်ကြီးအားရကြီးနေမှုမရှိဘူးဒါပေမဲ့သူစပြီးတော့ Thomas Tuchel ကိုထုတ်ပြီးကြတဲ့ကဘိုလီတို့ကဒီ Graham Potter ကိုအစိုးရတဲ့ promise ပေးကောင်းပေးထားနိုင်တယ်ပြောလို့အဲ့ promise တင်မှာမင်းငါတို့ရဲ့ project ကိုလာခဲ့ပါငါတို့ project အတွက်ဒါ Chelsea ကတကယ်ဆိုရင် Graham Potter တော့ငွေအများကြီးသုံးခဲ့ရတာ Brighton ကိုသူတို့ရောချင်းငွေအများကြီးပေးပြီးတော့သူတို့ခေါ်ခဲ့ရတာဆိုတော့ Graham Potter ကိုသူတို့ထုတ်လိုက်ပြီးတော့လွယ်လွယ်နဲ့အပြောင်းအလဲလုပ်လိုက်ရင်သူတို့အတွက် number 1 Graham Potter ကိုထုတ်လိုက်တဲ့ဒီရောချင်းပေးခဲ့ရတဲ့ Brighton ကိုရောချင်းပေးတာလည်းဆုံးမယ် Thomas Tuchel ကိုထုတ်ခဲ့တဲ့ရောချင်းကိုလည်းဆုံးမယ်ဆိုတော့အဲ့ဒီအရာတွေအတွက်ကြောင့်သူတို့ဘက်ကဒါကို risk မယူချင်လဲပါဆို maybe ဒါအတွက်လည်းထပ်မသုံးချင်လဲပါနိုင်ဒါပေမဲ့ပေါ်တာကိုသူတို့ခန့်တော့ကမင်းဟာအတင်းအတွက်ရေးရှိပလန်ဖြစ်တယ်ဆိုတဲ့အချက်နဲ့သူတို့ဂရီပေးကောင်းပေးနိုင်တယ်ဆိုတော့နောက်ဆုံးစီကျွန်တော်ခုနပြောလို့ဗောလေအချိန်လေးလုံးဝမကောင်းရင်တောင်မှချန်ပီယံလိဝင်ခွင့်မရရင်တော့နောက်ရာသီချက်စီနီးပြကင်တွင်မဲ့သူကမင်းပဲလို့အဲ့လောက်ထိကိုအခွင့်အရေးပေးတာဆိုချက်စီပြည့်တဲ့တွေတော့ကြားကြမှာမဟုတ်ဘူးဒါပေမဲ့ပိုင်ရှင်နေဖြစ်သူကဂရီယန်ပေါ်တာကိုအချိန်နဲ့မကောင်းချန်ပီယံလိပဲဖြစ်ဖြစ်ပြည်တွင်းပြိုင်ပွဲမှာပါရလက်မကောင်းဘူးအချိန်နဲ့မကောင်းခဲ့ရင်လေပေါ်တာကိုနီးပြဖြစ်ဆက်ပြီးတော့ဘုံဖွဲ့ကယုံကြည်မှုအပြည့်အဝပေးထားတယ်လို့ဖော်ပြထားတယ်ဆိုတော့ Chelsea ပြည်သက်တွေဘယ်လိုမြင်ကြလဲဘယ်သူမှတော့ကြိုက်မှာမဟုတ်ဘူးဒါပေမဲ့သူ့ဘော်ကိုရောယုံကြည်တဲ့သူတွေရှိလားသူတို့ပုဂ္ဂိုလ်ကဒီအသင်းကိုအချိန်တိုင်းတာတစ်ခုပေးရင်ဖြည်းဖြည်းနဲ့အောင်မြင်သွားနိုင်လိမ့်မယ်ဆိုတော့သူတို့ရဲ့ plan ကိုသူတို့ယုံကြည်လို့ဒါကိုပဲ stick လုပ်ထားတယ်လို့တော့ထင်လားကိုမမဝင်ရမချက်ပြကြပါလို့ကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်